အရင်တစ်ခေါက်တုန်းက Oppo, Xiaomi, Realme တို့ကသူတို့ရဲ့ budget ဖုန်းတွေနဲ့မိတ်ဆက်ပေးလို့အပြီးမှာအခု Huawei ကတော့2020အတွက် surprise ဖြစ်စရာ budget ဖုန်းကလေးဖြစ်တဲ့ Huawei Y7B နဲ့မိတ်ဆက်ပေးလိုက်ပြန်ပါပြီ။အဲ့တော့ budget ဖုန်းကလေးအတွက် surprise ဖြစ်စရာအနေနဲ့ဘာတွေပါလဲ။ပြီးတော့ performance အနေနဲ့ရောစိတ်ကျေနပ်မှုရှိလား။ camera range မှာဆိုလို့ရှိရင်လည်းဘာတွေထူးခြားသွားလဲဆိုတော့ဒီနေ့ review မှာပြပြပေးသွားမှာပါ။ပြောချင်တာကတော့ဒီဇိုင်းပိုင်းမှာဒီဇိုင်းပိုင်းမှာဆိုလို့ရှိရင်တော့2018တုန်းကထွက်ခဲ့တဲ့ Huawei Nova 4 နဲ့ဒီဇိုင်းပိုင်းကတော့နည်းနည်းဆင်တယ်လို့ရှိရတယ်။ဒါပေမဲ့အခုဒီ Y7P ရဲ့ triple camera စတဲ့နေရာပုံစံကတော့မတူတော့ဘူး။ body နောက်ဘက် plastic cover ကိုမှကြီးလိုက်မယ်ဆိုလို့ရှိရင် plastic cover လို့မထင်ရတော့အောင် 3D ရောင်မြန်ပုံစံလုပ်ပေးထားတာတွေ့ရတယ်။ဘီးပေါက်ကတော့ plastic ပေါင်းနဲ့သုံးထားပြီးတော့အလေးချိန်ကတော့အခုနနလက်ထဲမှာကန်ရတာအရင်ကြီးမလေးသလိုအရင်ကပေါ့ရလို့လည်းမဟုတ်ပဲနဲ့တတောင်တတာရှိအောင်လုပ်ပေးထားတယ်။ body color ဒီကတော့ခုနကတည်းကရှိတဲ့စင်ပြောင်ရောင်ဘီးလေး English လို့ပြောမယ်ဆိုလို့ရှိရင်တော့ Aurora Green နဲ့ Classic Midnight Black ဆိုပြီးတော့အရောင်နဲ့ရောင်ရရှိမှာဖြစ်ပါတယ်။ဒါနောက် review လုပ်နေတာကတော့ Aurora Green ဖြစ်တဲ့အတွက်ကြောင့်လို့တမူထူးခြားနေတာကဖုန်းရဲ့အောက်ဘက်ဘောင်ကိုကြည့်မယ်ဆိုရင် body နဲ့တသားတဲ့အပြာရောင်ကိုဖြစ်နေပြီးတော့အပေါ်ဘက်ကတော့အစိမ်းရောင်ဖြစ်နေတာကိုတွေ့ရပါတယ်။ Big quality buy အားလုံးကိုခြုံငုံပြီးတော့ပြောရမယ်ဆိုလို့ရှိရင်တော့ဒီဖုန်းက budget ဖုန်းလုံးလို့မထင်ရတော့အောင်ကန်ရတာ solid ဖြစ်တယ်။ပြီးတော့ premium sensor လို့ငါပြောချင်တယ်နောက်တွေ့ရတာကတော့သူ့ရဲ့ AI triple camera setup ကအခုနောက်ပိုင်းဖုန်းတွေမှာ trendy ဖြစ်နေတဲ့ quad camera setup မျိုးမဟုတ်ဘဲနဲ့ triple camera setup ထဲမှာ 48MP f1.8 main camera တစ်လုံး 8MP ultra wide camera တစ်လုံးနဲ့ portrait mode အတွက် 2MP camera တစ်လုံးကိုထည့်ပေးထားပါတယ်။နောက်ပြီးတော့ triple camera setup အောက်ပိုင်းမှာမှ dual color two tone flash မဟုတ်ဘဲနဲ့ thumb LED flash အလုံးနဲ့ကိုသုံးထားတာဖြစ်ပြီးတော့ကင်မရာနဲ့မှာ security အတွက် fingerprint scanner ကိုထည့်ပေးထားပါတယ်။ phone output ကိုကြည့်လိုက်မယ်ဆိုလို့ရှိရင်တော့ speaker အတန်ထွက်အတွက် downward fine speaker တစ်လုံး micro usb port primary microphone နဲ့ 355mm audio jack ကိုတွေ့ရမှာဖြစ်ပြီးတော့အပေါ်ဘက်မှာဆိုလို့ရှိရင်တော့ secondary microphone တစ်ခုလည်းကိုတွေ့ရမှာဖြစ်ပါတယ်။ downward speaker ရဲ့အတန်ထွက်ကတော်တော်လေးကို loud and clear ဖြစ်ပါတယ်။ဖုန်းရဲ့ညာဘက်မှာ volume up and down button နဲ့ power button ကိုတွေ့ရမှာဖြစ်ပြီးတော့ဘယ်ဘက်မှာဆိုလို့ရှိရင်တော့ SIM card နဲ့ SD card 512GB ဆိုင်လို့ရတဲ့ SIM slot ကိုတွေ့ရပါတယ်။အဲ့တော့ display ဘက်မှာဆိုလို့ရှိရင်လည်းဘာတွေများ surprise လုပ်ထားလဲဆိုလို့ရှိရင်တော့ display ဘက်မှာငါတို့ပုံမှန် budget ဖုန်းတွေမှာတော်တော်များတွေ့နေရတဲ့ mini drop notch display မျိုးမဟုတ်ဘဲနဲ့ patch hole display မျိုးသုံးထားတာတွေ့ရပါတယ်။ 6.39 inches IPS 720p display ပေါ်မှာ 8MP f2.0 punch hole selfie camera တလုံးကိုထည့်ပေးထားပါတယ်။ display က 269dB image ရေဆိုပြီးမှတော်တော်လေး clear ဖြစ်တာတွေ့ရပါတယ်။ performance ဘက်ရောမပြောခင်မှာ software ဘက်ရောအရင်ကြည့်မယ်ဆိုလို့ရှိရင်တော့ Android version 9ကိုသုံးထားပြီးမြဲ Google Play Store ကတော့ built in ပါလာတာမတွေ့ရတော့ပါဘူး။Huawei ရဲ့ App Gallery ထဲမှာတော့သူတို့ပေးထားတဲ့ application တွေကို download ဆွဲပြီးတော့သင်လို့ရတယ်။ဒါနောက်ခု App Gallery နဲ့ပတ်သက်ပြီးတော့ experience ကိုပြောမယ်ဆိုလို့ရှိရင်တော့ application တွေကထင်လောက်တော့မဆုံးဘူး။ပြီးတော့သုံးရရွယ်ကလည်းတိတ်ပြီးတော့ smooth ဖြစ်ဘူး။တော့ရတာနေသားမကြလို့လာတော့မသိဘူးတခုခုလုံးနေတယ်လို့ခံစားရ။ဆိုတော့ used to ဖြစ်ပြီးသား Google Play Store ကိုမှတုံးချင်တယ်ဆိုလို့ရှိရင်တော့ထည့်သုံးလို့ရပါတယ်။ performance ဘိုင်းမှာတော့ chipset ကို Kirin 710F chipset ကိုမှ RAM 4GB ROM 64GB ကိုသုံးမိထားဖြစ်ပါတယ်။ phone performance ကgame ဆုံးမဲ့သူတွေအတွက်ကအဆင်ပြေပါမလား။PUBG ကို HD quality နဲ့စောင့်ကြည့်ရတော့စနေနဲ့ထစ်တော်တာမျိုးတော့မရှိပါဘူးအဆင်ပြေတယ်အဲ့တော့ everyday usage တွေအတွက်ဆိုလို့ရှိရင်လည်းလုံးဝ okay ရလို့လည်းပြောလို့ရတယ် battery ဘက်မှာဆိုလို့ရှိရင် 4000mAh lithium polymer battery ကိုသုံးထားတာဖြစ်ပြီးတော့အောင်းသိမှုအတွက်တန်မှန် 10W charger ကိုပဲထည့်ပေးထားပါတယ်4000mAh battery ကို 10W charger နဲ့အားသိမှုဆိုလို့ရှိရင်တော့ 0 to 100% ကိုနှစ်နာရီဆုံးဆုံးလောက်အားသိရပါတယ်တခုရှိတာကခု Huawei Y7P မှာ fast charging စနစ်တော့မပါဘူး everyday normal usage အနေနဲ့ internet သုံးမယ် facebook သုံးမယ်နောက် youtube ကြည့်မယ်ဆိုလို့ရှိရင်တော့ on screen time 9 နာရီလောက်ထိအသုံးခံပါတယ် 48MP triple camera နဲ့ရိုင်းလုံးရလာတဲ့ image quality ကဘာကြီးထူးခြားတော့တာရှိမလဲ 48MP main camera နဲ့ရိုက်ထားတဲ့ image ကိုပြန်ကြည့်တဲ့အခါမှာ sharpness ဘိုင်းမှာရော dynamic range ဘိုင်းမှာပါကျင်းနေဆရာရှိပါတယ်ပြီးတော့ portrait mode မှာဆိုလို့ရှိရင်လည်းတော်တော်အားရဆရာရှိတာတွေ့ရပါတယ်တခုရှိတာက ultra wide mode မှာ image တွေဖွဲ့သွားပြီးတော့ DD ဘိုင်းမှာအားနည်းတော့တာကိုတွေ့ရပါတယ်
ိတ်မီကာပစ်ဇယ်ပန့်ကိုဆယ်ဖီကင်မရာနဲ့ရိုက်ထားတဲ့ပုံကတော့သူ့စီပဝင်းချင်းဆယ်ဖီကင်မရာရဲ့အထက်စာမယ်ဆိုရင်ဒီဒီဘိုင်းမှာပို့ပြီးတော့အစင်ပြင်းနေအောင်တွေ့ရပါတယ်။ low light နဲ့ရိုက်ထားတဲ့ summary image 2ကိုလည်းဒီမှာကြည့်လို့ရပါတယ်။ဇီးနှုန်းကတော့ခုလက်ရှိ Huawei Y7B ရဲ့ဇီးနှုန်းက23,900ကျပ်ပါ။အဲ23,900ကျပ်တဲ့ budget phone လုံးရဲ့ price to performance အနေနဲ့ပြောမယ်ဆိုလို့ရှိရင်အားနဲ့ချိန်ရလို့တော့တွေ့တူပြောစရာမရှိဘူး။အဲ့တော့ဒီဖုန်းကိုကိုယ်တိုင်ပဲသုံးလားအခုလာမဲ့ဖလက်တိုင်းလေးမှာလက်ဆောင်ပဲပေးမလားเนาะအလုံးတက်အစီအမီစီမှာဖုန်းသုံးလို့တော့ပြောချင်ပါတယ်အဲ့တော့ဒီနေ့ review ကတော့ဒီလောက်ပါပဲနောက်ထပ် review ဒီမှာပြန်ပြီးတော့တွေ့ကြရအောင်เนาะတိတိ